ဆိုတာဝင်ရှင်တိုင်းဝင်လို့ရတာမဟုတ်ဘူးနော်သူ့အခြေအနေသူ့အဆင့်တန်းသူ့အချိန်ခါထဲမှာဝင်လို့ရတာ Say, I'm a sheet, you get beside what I draw on me, remote.